scan ဖတ်ထားတဲ့ photo တွေကိုကျွန်တော်တို့ Photoshop ထဲမှာ PDF အဖြစ်နဲ့ထုတ်လို့ရလားဆိုတော့ okay အဲ့ဒါတွေနဲ့ပတ်သက်ပြီးကျွန်တော်ပြပြပေးသမယ် PDF format တွေကတော့အများကြီးရှိတယ်အဲ့ထက်အမျိုးအစားတစ်ခုကဘာလဲဆိုတော့ဓာတ်ပုံတွေကိုကျွန်တော်တို့ကဟိုပေါ့နော် PDF အဖြစ်နဲ့ထုတ်တာ okay ဓာတ်ပုံတွေကို PDF အဖြစ်နဲ့ထုတ်ပြီးဆိုပြောတကရိုးဓာတ်ပုံတွေလည်းပါခြင်းပါမယ်ဒါမှမဟုတ်ဖ ೇನೆ ကျွန်တော်တို့ဒီဘယ်လိုပြောမလဲ screenshot ရိုက်ထားတဲ့ဓာတ်ပုံတွေလည်းပါမယ်ဒါမှမဟုတ်ဆိုရင်ကျွန်တော်တို့တနေရာကနေပြီးတော့ scan ဖတ်ထားတဲ့ဓာတ်ပုံတွေလည်းပါမယ် okay အဲ့ဒါတွေကိုကျွန်တော်တို့က PDF လုပ်တဲ့ software တစ်ခုတစ်ခုမရှိခင်မှာ Photoshop ထဲမှာပဲအလွယ်တကူ PDF လုပ်လို့ရတယ်ပေါ့အဆင်လည်းပြေတယ် okay အဲ့ဒါကိုဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ပြပြပေးသွားမယ်တစ်ချက်လောက်ကြည့်လိုက်အောင်ကျွန်တော်တို့ main ခန်းမှာ Photoshop နဲ့ကြိုဆိုပါတယ်အဲ့တော့ကျွန်တော်ပထမဆုံးဘယ်ကိုသွားမလဲဆိုတော့ file နဲ့ကိုသွားမယ် file နဲ့ကနေပြီးတော့မှ automate ကနေပြီးတော့မှကျွန်တော် PDF presentation ဆိုတာဝင်လိုက်မယ်ဝင်လိုက်ပြီးတော့ box လေးတစ်ခုကြာလာလိုက်မယ်အဲ့ box လေးထဲမှာ browse ကိုနှိပ်ပေးလိုက်မယ် okay အဲ့ဒါကျွန်တော်တို့ file လေးတစ်ခုကြာလာလိုက်မယ်အော် open မှာကိုလိုချင်တဲ့နေရာကိုသွားပါကိုလိုချင်တဲ့ဓာတ်ပုံတွေကိုသွားပါ okay ဒီမှာဓာတ်ပုံလေးတွေရှိတယ်ပေါ့နော်ကျွန်တော်ကတော့ scan ဖတ်တာမဟုတ်ဘူးဆိုတော့အဓိကသုံးမှာတော့ scan ဘာညာမျိုးမှာသုံးတယ်ပေါ့နော်ဒါကတော့ရိုးဓာတ်ပုံလေးတွေပဲ okay ဒါလေးတွေကိုကျွန်တော်ကဖင်မယ်ပေါ့အော်တခု click နှိပ်ပြီးတော့မှကျွန်တော်ဖင်လိုက်မယ်ဒါဆိုရင်ဝင်လာပြီဆိုတော့ဒီဥစ္စာတွေကိုကျွန်တော်မလိုချင်တော့ဘူးဆိုရင်ဒါလေးကို select ပေးပြီးတော့ပွားခြင်းနေဆိုရင် duplicate နဲ့ပွားပေးလို့ရတယ်မလိုချင်တော့ဆိုရင် remove နဲ့နှိပ်ပေးလို့ရတယ် okay remove နှိပ်လိုက်ဒါဆိုပြန်ပြီးပျောက်သွားပြီ okay browse ကိုပြန်ခေါ်မယ်ခေါ်ပြီးဒီခါကျအကုန်လုံးလိုချင်တာဖြစ်တော့ကျွန်တော်ဒီမဲ့ select အော်ပေးလိုက်မယ် okay ဒီမှာတစ်ချက်ပြောရရှိတယ်လေတကယ်လို့ကျွန်တော်တို့ကနံပါတ်လေးကိုပေါ့နော်နံပါတ်အဆင့်လိုက်1 2 3 4လေးဖြစ်ချင်တယ်ဆိုရင်ကျွန်တော်တို့ rename အမြန်ပေးလို့ရတဲ့နည်းလေးရှိပါတယ်အဲ့တော့တစ်ချက်လောက်ကြည့်အောင် desktop ကိုသွားလိုက်မယ်ဒီမှာနော်ဒီ file လေးရှိမယ် okay ဖွင့်လိုက်တယ်ဆိုရင် control A နဲ့ select all ပေးလိုက်ပါပေးပြီးသွားပြီဆိုရင်ကျွန်တော်တို့ keyboard ပေါ် F2 key လေးကိုနှိပ်ပေးလိုက်ပေးပြီးသွားပြီဆိုရင်ကျွန်တော်တို့ keyboard ပေါ်ကနေပြီးတော့မှ space bar key လေးကိုတစ်ချက်နာမည်ပြောက်သွားပြီနောက်တစ်ချက်နာမည်အဆင့်သစ်ပေးဖို့တော့ဖြစ်သွားပြီပြီးတော့ enter လေးခောက်ပေးလိုက်ဒါဆိုရင်ကျွန်တော် name အလွယ်တကူအဆင့်ပေးပြီးသားဖြစ်သွားပြီ okay ပြီးသွားပြီဆိုရင်ကျွန်တော်တို့ဘယ်ထုတ်သွားမလဲ Photoshop ကိုသွားမယ်ဒီမှာ name လေးတွေအဆင့်လိုက်ဖြစ်နေပြီပြီးတော့ဒါလေးတွေအကုန်လုံး select မှတ်လိုက်မှတ်ပြီးသွားရင် open ကိုနှိပ်ပေးလိုက်ဒါဆိုရင်ဝင်သွားပြီဒီထဲမှာ okay အဲ့တော့ဒီမှာကြည့်လိုက်1 10 11ပြီးမှ2လာတာတကယ်လို့တော့ကျွန်တော်တို့က21တို့22တို့ရှိတယ်ဆိုရင်2ရဲ့အောက်ထပ်မှာထပ်ဝင်နေလိမ့်မယ်အဲ့လိုမျိုးလေးမဖြစ်ဖဲနဲ့ကျွန်တော်တို့အဆင့်လိုက်လေးဖြစ်ဖို့သဘောအဆင့်လိုက်လေးဆိုတော့က1ပြီးရင်2 2ပြီးရင်3လေးလာဖို့တော့ကဘာလုပ်ပေးရမလဲဆိုတော့ sort by name လေးကိုနှိပ်ပေးလိုက်မယ် okay တကယ်လို့ကိုသုံးတဲ့ version မှာကဒါလေးမပါဘူးဆိုရင်တော့ဟိုဘောနော်တစ်ကနေ6ဒီတစ်ခါသွင်းမယ်ပြီးသွားပြီဆိုရင်10ကနေပြီးတော့မှ16ဒီတစ်ခါသွင်းမယ်အဲ့လိုမျိုးသွင်းပေးရမယ်ပေါ့နော် okay ပြီးတော့ပြီဆိုရင်ဒီဘက်ထဲမှာဘာကိုရွေးပေးထားမလဲဆိုတော့နော် multi page document လေးကိုရွေးပေးထားမယ် presentation ဆိုရင်တော့ကျွန်တော်တို့က presentation ပုံစံဖြစ်သွားမှာပေါ့ okay presentation ဆိုတာကကျွန်တော်တို့ဒီဟိုဓာတ်ပုံလေးဓာတ်ပုံပြောင်းနေတဲ့ပုံစံပေါ့တကယ်လို့ presentation ရွေးရဆိုရင်တော့အောက်ထဲမှာ presentation option နဲ့မှာဓာတ်ပုံလေးဓာတ်ပုံမှာဟိုစက္ကန့်ဘယ်လောက်ကြာမှလဲသူ့ရဲ့ပြောင်းတဲ့ပုံစံလေးကဘာလေးညာလေးရွေးပြလို့ရတယ်ဒါပေမဲ့ကျွန်တော်တို့အခုလောလောဆယ်လိုချင်တာတော့ PDF တက်ပဲဖြစ်တဲ့တော့အဲ့ဒါဒီဘာမှမလိုတော့ဘူးဒီမှာရွေးပေးပါ okay ပြီးတော့ပြီဆိုရင် save လို့နှိပ်ပေးလိုက်မယ် okay ဒါဆို box လေးတစ်ခုပေါ်လာမယ်ပြီးတော့ကိုကဘယ်မှာ save မှာလဲဘာ name နဲ့ save မှာလဲရွေးပေးမယ် okay အဲ့ဒါနဲ့ပဲပေးလိုက်တော့မယ်ပြီးတော့ပြီဆိုရင် save ကိုနှိပ်ပေးမယ် okayဒါဆိုရင်နောက်တဲ့ box လေးတစ်ခုပေါ်လာမယ်ဘာနဲ့ save မှာလဲ PDF အမျိုးအစား okay comment save PDF ကိုကျွန်တော်နောက်တစ်ခေါက်ထပ်ပြီးတော့မှနှိပ်ပေးမယ်ဒါဆိုရင်ကျွန်တော်တို့ခုနကတော့ဓာတ်ပုံလေးတွေကဒီထဲမှာသူ PDF လုပ်ဖို့တော့သူစနေပြီပေါ့နော် okay ပြီးတော့ပြီဆိုကျွန်တော်တို့ဒါ desktop ပေါ်သွားပြီးတော့မှကြည့်ပေးလို့ရတယ်အဲ့ဒါဆိုရင် PDF အဆင်ပြေသွားလိမ့်မယ် okay ဒီကလို့ဒီထဲမှာစာမျက်နှာနံပါတ်လေးတွေပါနေတယ်ဆိုရင်တော့ကိုကဟိုသက်ဆိုင်ရာနံပါတ်လိုက်လေးတစ်ခုချင်းသွားတက်ပေးရမှာပေါ့နော်ကျွန်တော်ကအလွယ်အမြန်လောက်ပြလိုက်တာ okay ဒါလေးတွေအားလုံးကဘယ်လိုရှိမလဲset ပုံဆိုset ပုံပြီးသွားပြီဆိုရင်အပြင်မှာ PDF လေးတောက်ရသွားလိမ့်မယ်ဓာတ်ပုံလေးဓာတ်ပုံ set ပုံနဲ့အဲ့တော့ Photoshop ထဲမှာ PDF လုပ်လို့ရလားဆိုတော့ PDF လုပ်လို့ရပါတယ်အရင်မြန်ပါတယ်အဆင်ပြေပါတယ် okay ပြီးသွားပြီဆိုရင်ကျွန်တော်တို့ desktop ပေါ်သွားပြီးတော့ကြည့်လိုက်မယ်နော်သူမှပြီးသေးဘူးပြီးပြီဆိုဒီပေါ်မှာ PDF file လေးတစ်ခုတက်လာလိမ့်မယ်ကို save တဲ့နေရာမှာပေါ့နော် okay ခဏလေးစောင့်ပေးမယ်နော်
ဒီနေ့ပြောပြခဲ့တာလေးအကျိုးရှိမယ်လို့မျှော်လင့်ပါတယ်ကျွန်တော်မနေ့တုန်းကဟုတ်တယ် group လေးတစ်ခုထဲမှာတွေးလိုက်တာပေါ့နော် Photoshop ထဲမှာ PDF flow လို့ရလားဆိုပြီးတော့မေးထားတာလေးအဲ့လေးတွေးလိုက်တော့ကျွန်တော်အဲ့ဒါလေးသတိရသွားတယ်ဒီ video လေးတင်ပေးဖို့အဲ့ဒါကြောင့်မလို့တင်ပေးလိုက်တာ okay တစ်ချက်လောက်သွားပြီးတော့ fin ကြည့်မယ် okay ဒီမှာနော်ဒါဆိုရင်ကျွန်တော် PDF လေးအနေနဲ့ရသွားပြီကိုစနစ်တကျလေးတင်ထားလို့ရသွားပြီเนาะဓာတ်ပုံအနေနဲ့ဆိုရင်အဆင်အရန်မပြေဘူးလေအဲ့တော့အားလုံးပဲအဆင်ပြေပါမယ်အားလုံးပဲအဆင်ပြေမယ်လို့ထင်ပါတယ် thank you ပါ